ပရိသတ်တို့ရေဒီတစ်ပတ် Facebook မှာဗားရင်းနာမည်ကြီးနေတယ်လဲဆိုတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကိုတော့မြစီမာမှာအပတ်စဉ်စနေနေ့တိုင်းထုတ်လွှင့်ပေးနေတာလည်းဖြစ်ပါရစေ။ဒီတစ်ပတ်မှာတော့မြစီမာပရိသတ်တွေအတွက် Facebook ပေါ်ကနေရွေးချယ်ထားတဲ့အကြောင်းအရာလေးတွေကိုပြောပြပေးမယ်နော်။ဒီတစ်ခုကတော့တော်တော်များများလည်းသိပြီးဖြစ်မှာပါ။မြမအပါဝင်ကမ္ဘာသတင်းမီဒီယာတော်တော်များများမှာဖော်ပြနေကြတဲ့နေပေါ်လျင်ပြတ်ကျတဲ့ကိစ္စနဲ့ဆက်ဆက်တဲ့အကြောင်းလေးတစ်ခုပါ။ဒါကတော့ကမ္ဘာတလွာလူမှုကွန်ရက်သုံးဆွဲသူတွေကြားမှာမျှဝေမှုများနေတဲ့လေရင်ပြတ်မကြခင်လေးမှာ Facebook Live လွှင့်ခဲ့တဲ့လေရင်မောကခီးတဲ့အိန္ဒိယနိုင်ငံသားလေးရဲ့ Live Video File လေးပဲဖြစ်ပါတယ်။သူကတော့ပုံမှန်အတိုင်းသူခီးစဉ်လေးနဲ့လေရင်မောကမြင်ကွင်းလေးတွေကိုပြပေးနေတော့မှာပဲလေရင်ကရုတ်တရက်ပြတ်ကျသွားတာကိုအဲ့ဒီ Video File ထဲမှာတွေ့ရပါတယ်။ကိုဘွားရဲ့နောက်ဆုံးချိန်ဆိုတာကိုသိခွင့်မရလိုက်ပဲပုံမှန်လှုပ်ရှားသွားလာနေတယ်လို့နေထိုင်နေတဲ့အဖြစ်ဆိုးကြီးနဲ့ကြုံလိုက်ရတဲ့သူ့အတွက်ရင်သမျှတွေးသမျှလူတိုင်းရဲ့ရင်ထဲမှာမချိအောင်ခန်းစားကြရပါတယ်။ဘဝစတိုင်းဒီလိုအဖြစ်ဆိုးကြီးနဲ့မကြုံရဖို့အတွက်ကိုလည်းသူ့ဗီဒီယိုလေးကိုမျှဝေထားတဲ့သူတွေကစုတောင်းပေးထားကြပါတယ်။ဒါဆိုဒီဗီဒီယိုလေးကိုစိတ်မကောင်းစွာနဲ့ပဲအတူတူကြည့်လိုက်ရအောင်ပါနော်။पानी देख यार बहुत सुंदर है सलाड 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 वाह बाबट बा मौज कदी ओए सुरज နောက်ထပ်အကြောင်းအရာလေးတစ်ခုကတော့လူဝေမျှဝေထားတာများပြီးတော့အချင်းချင်းတရီပေးနေကြတဲ့ကိစ္စလေးတစ်ခုပါဒီတစ်ပတ်တည်း Facebook ပေါ်မှာပါစင်တဲ့အကောင့်နှစ်ခုကလူတွေကြည့်ဖို့မတင်တော်တဲ့မနစ်မြို့စရာပြစ်တတ်တဲ့ဗီဒီယိုမျိုးတွေ Animal Abuse နဲ့ Suicide Video မျိုးတွေတင်ထားကြတာတွေရှိနေပါတယ်။ဒါတွေကိုကြည့်မိသွားတဲ့သူတိုင်းကစိတ်မချမ်းမြေရစိတ်နှလုံးမတည်မငြိမ်ဖြစ်ကြရတဲ့အတွက်ဒါမျိုးတွေကိုမြင်မိကြရင်ဝင်မကြည့်ကြဖို့ကိုအချင်းချင်းသတိပေးတားမြင်နေကြတာပါ။ပုံမှန်ဆိုရင်ဒီလိုဗီဒီယိုတွေဆိုတာကအများသူကသုံးနေတဲ့ Search Engine တွေမှာပြသခွင့်မရှိတဲ့အရာတွေပါ။ Deep Web တို့ Dark Web တို့မှာပဲရှိတတ်တာတွေပါ။ဒီလိုဟာတွေကိုတင်းနဲ့ဖြန့်ဝေတဲ့သူတွေကိုလည်းနိုင်ငံတကာမှာဖမ်းဆီးအရေးယူတာတွေရှိခဲ့ပါတယ်။ဒါတွေကိုလူမှုကွန်ရက်ပေါ်မှာဖြန့်ဝေနေတဲ့သူတွေကိုလည်းလူတွေကဝေဖန်နေကြပါတယ်။ဒီအစီအစဉ်မှာတော့ကြည့်မိတဲ့သူတွေရဲ့ခံစားချက်လေးတွေကိုပဲပြပေးလိုက်ပါမယ်နော်။ပြည်သက်တွေလည်းတားမြစ်ထားတာတွေကိုတွေ့ရင်လုံးဝဝင်မကြည့်ကြဖို့တတိပေးလိုက်ရပါတယ်ရှင်။နောက်ထပ်တစ်ခုကတော့ကြာတော့ကြာလာနေပြီဖြစ်တဲ့အဖြစ်ပြက်ပါအဲ့ဒါကဘာလဲဆိုတော့ရန်ကုန်မှာတန်ဆင်းမိလောင်တာကိုအကုန်သိကြရဟုတ်အဲ့ဒီတော့ကမီဒီယာတွေပြည်သူတွေရော live တွေအပြိုင်အဆိုင်လွှင့်ကြတယ်ခက်ကြီးကိုက update ကိုတုထက်ငါအရင်ဥအောင်လုပ်နေကြတာဆိုတော့လေဒါအထူးတော့မထူးဆန်းပါဘူးဒါမဲ့အဲ့ဒီထက်ကထူးဆန်းမြည်ရတာတခုတော့ရှိတယ်အဲ့ဒါကဘာလဲဆိုတော့ live လည်းနေတော့မှအကောင့်တစ်ခုက comment မှန်ထားတာကိုတွေ့ပြီးတော့တွေ့ပြီးတော့ရေးလိုက်ရတာပါသူမှန်းထားတာပါလဲဆိုတော့အဲ့ဒီနေရာမှာငါးကြီးဆောင်ဟောင်းအလုတ်လုံနေတာကွာမိသက်သမားတွေအဲ့ဒီကောင်မကိုမကယ်ပါနဲ့တဲ့ပြည်သက်ကြီးလည်းတွေးကြည့်နော်ကြီးဆောင်ဟောင်းအလုတ်လုံတယ်ဆိုတော့တန်ရောစင်ရှိသေးလို့ comment မှာစိတ်ပူပေးမလားမှတ်ရပါတယ်ဘဲဟုတ်မလဲမကယ်နဲ့တဲ့တော်တော်မြတ်တာတရားကြီးမားတဲ့သူလို့ပြောရမှာပဲအဲ့ဒီ post ကိုတော့ Facebook page တစ်ခုကတင်ထားတာဖြစ်ပြီးတော့ like လုပ်တဲ့သူ 13,200 နဲ့မျှဝေတဲ့သူ 4,800 ရှိပြီးတော့ comment ကတော့ 2,000 ကျော်တောင်ရှိပါတယ်အဲ့ထက်က comment တစ်ခုကတော့ဟာတာအနေနဲ့ဆိုရင်တော့ရဲရပဲမယ်တကယ်စိတ်ရင်းနဲ့ဆိုရင်မင်းအလောက်တောင်အကျင့်မကောင်းလို့ target ခံရတာဖြစ်မယ်ခလေးမလေးမင်းနဲ့လမ်းခွဲသွားတာကံကောင်းလိုက်တာလို့မှန်ထားရလဲတွေ့ရပါတယ်ရှင်ចောင်းဆောင်ကြီးပွဲတစ်ခုမှာမောင်လေးစားမောင်လေးစားဆိုတဲ့တချင်းနဲ့ကနေကြတဲ့စေကျော်သက်ကောင်လေးတွေကတဲ့အကြောင်းမှာကိုရီးယားကိုကြော်တက်ပြီးကဘာကိုထိုးဖောက်မဲ့မြန်မာပြည်က K-pop dancer တွေလို့ respect ဆိုတဲ့ Facebook page တို့ကတင်ထားတာဖြစ်ပါတယ်like ကတော့3,100ကျော်တောင်ရှိပါတယ် comment မှာတော့ unpop လောက်ဆံမှာမြန်မာနိုင်ငံမှာတခြားတခြင်းမရှိတော့ဘူးလား
အဲ့လိုမျိုးတွေလည်းမှန်ထားကြပါရဲ့အဲ့ဒီဗီဒီယိုကိုတော့ကြည့်ရှုသူ 23,800 တောင်ရှိပါတယ်ဘာလို့အလောက်တောင်ကြည့်ရှုသူများနေတယ်လဲဆိုတာကိုပြည်သက်ကြီးနဲ့အတူတူကြည့်လိုက်အောင်ပါနော်နောက်ဆုံးအကြောင်းအရာတစ်ခုကတော့အရန်ကိုလိမ္မာရေးချရှိတဲ့ခွေးလေးရဲ့အကြောင်းပါဗီဒီယိုထဲမှာအင်တိန်မှာမွေးထားတဲ့ခွေးလေးက delivery သမားကပါဆယ်လာပို့တာကိုသူ့ဘာသာသူထွက်ပြီးတော့တခင်နေအစားယူပေးတာကိုတွေ့ရပါတယ်အဲ့ဒီဗီဒီယိုကိုထိုင်းနိုင်ငံက Facebook page တခုကတင်ထားတာပါ like လုပ်တဲ့သူက 14,000 ရှိပြီးတော့ကြည့်ရှုသူ 9,350 တောင်ရှိပါတယ်မျှဝေတဲ့သူကတော့ 1,100 ကျော်ရှိပါတယ်အဲ့တော့ဘလောက်တောင်လိမ္မာတယ်လဲဆိုတာကိုဗီဒီယိုကိုပဲကြည့်လိုက်ပါတော့နော်ဒါတွေကတော့မြစီမရဲ့ဒီတစ်ပတ် Facebook မှာဘာတွေနာမည်ကြီးနေတယ်လဲဆိုတဲ့အကြောင်းအရာတွေပါပရိသတ်တွေအားလုံးလည်းကြိုက်နှစ်သက်ကြမယ်လို့ထင်ပါတယ်မြန်မာပြည်သူပြည်သားအားလုံးရန်သူမျိုး၅ပါးအနေနဲ့ကနေကင်းဝေးပြီးအထူးသဖြင့်ဖက်စစ်စစ်တပ်အနေနဲ့ကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်